ကျွန်တော်ပြန်လေရှင်းတန်လာခဲ့ပြီစုအင်နဲ့စတင်တွေးဆုံခဲ့တဲ့နေ့ကိုပြန်ရောက်လာတာပါသူမရဲ့အဖေကကျွန်တော်မျက်နှာကိုတိန်းတောင်းတန်ချက်လက်မှတ်နဲ့ပြစ်ပေါက်လိုက်တယ်အရင်ဘဝတုန်းကတော့ဒီချက်လက်မှတ်ကိုဒေါသတကြီးနဲ့ညှင်းပယ်ခဲ့ပေမဲ့ဒီတစ်ချိန်မှာတော့ခနဲ့တက်တဲ့အပြုံးတစ်ခုနဲ့အတူလက်ခံလိုက်ပါတယ်စုအင်ရဲ့အဝေးကိုကြည့်နေတဲ့အေးဆက်ဆက်အကြည့်တွေအောင်ပါပေါ့လွန်ခဲ့တဲ့10နှစ်လုံးကျွန်တော်ဟာသူမရဲ့အရေးနောက်ကိုတကောက်ကောက်လိုက်ရင်ဖုတ်ကောင်တစ်ကောင်လိုရှင်းတန်ခဲ့ရတယ်နောက်ဆုံးတော့စီးပွားရေးပွဲတစ်ခုမှာသူမကိုကာကွယ်ပေးရင်းနဲ့ပဲရန်သူလက်ချက်နဲ့အမောင်ရိတ်ထဲမှာတိတ်ဆုံးခဲ့ရပါတယ်တေကနီးကျွန်တော်နောက်ဆုံးမြင်လိုက်ရတာကတော့ဘာမှအရေးမပါတဲ့သူစိမ်းတစ်ယောက်ကိုကြည့်တယ်လို့မျိုးသူမရဲ့ရက်ဆက်တဲ့မျက်နှာပဲဖြစ်ပါတယ်ဒီတစ်ခါတော့အရာအားလုံးကိုဆုံးရှုံးရမယ်ခွေးတစ်ကောင်လိုအဖြစ်မျိုးအဖြစ်မခံတော့ဘူးကျွန်တော်အေးဆေးဆေးပဲလှည့်ထွက်လာပြီးချက်လက်မှတ်ကိုကြည့်လိုက်တယ်စုအင်ရဲ့အဖေကိုတောက်ပတဲ့အပြုံတစ်ခုပြလိုက်ပြီးကြီးစုတင်တဲ့အမူအရာတော်လုပ်ပြလိုက်သေးတယ်ကြီးစုတင်ပါတယ်ဦးလေးကျွန်တော်အတန်ကတိတ်မကြေပေမဲ့အဲ့ဒီခမ်းနားတဲ့အိတ်ခမ်းမားထဲမှာတော့မိုးကျူးပစ်လိုက်တယ်လို့ဟင်းထွက်သွားတယ်စုအင်ပြောမဲ့စကားတွေလေချောင်းထဲမှာတင်တက်သွားတယ်သူမရဲ့မန်တက်နေတဲ့မျက်နှာဟာချက်ချင်းဆိုသလိုအံ့အားသင့်မှုတွေဖြစ်သွားတယ်ကျွန်တော်ညင်းဆန်လိမ့်မယ်လို့ပဲသူမမျှော်လင့်ထားပုံရတယ်ဒီလိုပြုံးပြုံးကြီးလက်ခံလိမ့်မယ်လို့သူမဘယ်တော့မှထင်မထားခဲ့ဘူးချက်လက်မှတ်ကိုတေးသေးချာချာခောက်ပြီးအိတ်ကထဲထည့်လိုက်တယ်ပြီးတော့ထရက်ပြီးသူမတို့စီရှောက်သွားလိုက်တယ်စိတ်ချပါဦးလီဒီနေ့ကစပြီးကျွန်တော်စုအင်အတွက်အနှောက်အယှက်ဖြစ်စီမှာမဟုတ်တော့ပါဘူးမဆုပြီးခဲ့တဲ့3နှစ်လုံးအနှောက်အယှက်ပြီးခဲ့မိတာတောင်းပန်ပါတယ်တကယ်စိတ်မကောင်းပါဘူးရှေ့လျှောက်အောင်မြင်ပါစေခရီးလန်းလဲတာရပါစေစုအင်ရဲ့ကိုလေးဟာမတိမတာတုံရင်သွားတယ်သူမကျွန်တော်ကိုပထမဆုံးအကြိမ်တကယ်တမ်းစိုက်ကြည့်လာတယ်သူမရဲ့လှပတဲ့မျက်ဝန်းတွေထဲမှာအရင်ကလိုအေးဆက်မှုတွေမရှိတော့ပဲနက်ရှိုင်းတဲ့တန်တရားတွေပဲရှိနေတော့တယ်သူမစကားပြန်ပြောတာကိုမဆောင်တော့ပဲကျွန်တော်လှည့်ထွက်လာခဲ့တယ်အရင်ဘဝကဒီလိုစကားမျိုးတွေကကျွန်တော်ကိုယူးသွက်သွားစေနိုင်ခဲ့ပေမဲ့အခုတော့ကျွန်တော်တည်ငြိမ်နေတယ်ကျွန်တော်မျက်လုံးထဲမှာဒေါသတွေမရှိတော့ပဲနာကျည်းမှုအနှဲငယ်ပဲရှိတော့တယ်ဒုတိယသခင်လေးခမည်းနောက်နေတာပဲပထမအချက်က10နှစ်မဟုတ်ဘူး73နှစ်ဒုတိယအချက်ကဒါတွေကတန်ရောစင်နေမဟုတ်ဘူးကျွန်တော်ဘက်ကတစ်ဖက်သက်အဆက်ကွဲခံခဲ့တာတတိယအချက်ကဒါဟာအယောင်းဝယ်မဟုတ်ဘူးခွေးတကောင်လိုနေခဲ့တဲ့3နှစ်တာအတွက်အချိန်နဲ့စူးစမ်းအားထုတ်မှုတွေရှိတယ်ဒီသိန်း1000ဆိုတာများလဲမများတယ်လို့နည်းလဲမနေဘူးထိုက်တန်နဲ့တန်ဖို့ပဲ VIP ခန်းထဲကနေနောက်လှည့်မကြည့်ပဲထွက်လာခဲ့တယ်ဟိုတယ်အပြင်ရောက်တော့ပြင်းပြတဲ့နေရောင်ကကျွန်တော်ကိုမျက်စိကျိန်းစေတယ်ချက်လက်မှတ်ကိုထုတ်ကြည့်လိုက်တော့ကိန်းကနန်းတွေကတကယ့်ကိုလက်တွေ့ဆန်လွန်းနေအရင်ဘဝကအမှောင်တို့တွေမှာရှင်သန်ခဲ့ပြီးပြီဒီတခါတော့ဘသူ့ကိုမှချစ်မနေတော့ဘူးငွေကိုပဲချစ်တော့မယ်ကျွန်တော်အငှားတက္ကစီစီးပြီးအရင်ကနေခဲ့တဲ့10စတုရံမီတာတောင်မရှိတဲ့အခန်းချင်းလေးကိုပြန်လာခဲ့တယ်အဲ့ဒီနေရာမှာ3နှစ်လုံးစုအင်တို့ကျောင်းနေနီးဖို့အန်ကျိတ်ခံခဲ့တာကျွန်တော်ကွန်ပျူတာအဟောင်းကြီးကိုဖွင့်ပြီးစီးပွားရေးအခြေအနေတွေကိုစဉ်းစားတယ်အနာဂတ်10နှစ်စာအချက်လက်တွေကကျွန်တော်ခေါင်းထဲမှာအကုန်ရှိတယ်ကျွန်တော် TFT Technology ဆိုတဲ့ကုမ္ပဏီတေးသေးလေးရဲ့ stock တွေကိုအကုန်ဝယ်လိုက်တယ်မနေ့ဖြန်ကြရင်ဒီကုမ္ပဏီကနီးပညာတစ်ခုကိုကြီးညာတော့မှာဖြစ်ပြီး stock ဈေးက9ဆကနေအဆ200ထိတက်သွားတော့မှာပြီးတော့စုအင်ရဲ့အဖေစီဖုံးဆက်လိုက်တယ်ခမားပစ္စည်းတွေအကုန်လုံးတကားရှိမှထုတ်ထားတယ်လာယူခြင်းတဲ့အချိန်လာယူကျွန်တော်ဖုန်းနံပါတ်လည်းပြောင်းလိုက်ပြီးနောက်ကိုဆက်သွယ်မနေနဲ့တော့ဖုန်းချက်ချင်းချပြီးစင်ကတ်ကိုချိုးပစ်လိုက်တယ်ကဘာကြီးကငြိမ်သက်သွားပြီတပတ်အတွင်းမှာကျွန်တော်အိမ်မက်မှတ်ခဲ့တဲ့ဘဝမျိုးကိုစတင်ရှင်းတန်းခဲ့တယ်ဇင်ခံဟိုတယ်မှာနေတယ်အကောင်းစားဝတ်စုံတွေဝတ်တယ်ငွေရှိလာတဲ့အခါလူတွေရဲ့အကြည့်တွေကအလိုလိုပြောင်းလဲသွားတယ်တညမှာတော့မြို့ရဲ့အကောင်းဆုံး VIP club မှာကျွန်တော်မော်ဒယ်2ယောက်နဲ့ဝိုင်းတောက်နေတော့စုအင်နဲ့ဆောက်ဝေးတို့အုပ်စုနဲ့တိုးတယ်ဆောက်ဝေးကကျွန်တော်ကိုလူကြားတဲ့အဆက်ခွဲဖို့ကြိုးစားတယ်ဟေးဒါချန်နတ်မဟုတ်လားစုအင်ရဲ့အဖေစီကတိန်း1000ယူပြီးဒီမှာလာဖြုံးနေတာပေါ့လေကျွန်တော်သူ့ကိုအရေးတယူမကြည့်ပဲသူ့မိသားစုစီးပွားရေးကြရှုံတော့မယ့်အချက်လက်တွေကိုပဲ EECC ပြောပြလိုက်တယ်ဆောက်ဝေးရဲ့မျက်နှာကချက်ချင်းဆိုသလိုဖြူလျော့သွားတယ်သူတို့ကုမ္ပဏီရဲ့လျှို့ဝှက်ချက်တွေကိုကျွန်တော်ဘယ်လိုသိနေတာလဲဆိုပြီးသူအံ့အားသင့်သွားတယ်ကျွန်တော်ထရက်လိုက်ပြီးသူ့ကိုအထက်စီးကနေကြည့်လိုက်တယ်ကိုပြဿနာကိုအရင်ဖြေရှင်းလမ်းဘေးကခွေးယူတကောင်လို့ရှောက်ဟောင်းမနေနဲ့ကျွန်တော်ထွက်လာကနေစုအင်ကိုတစ်ချက်ကြည့်ပြီးပြုံးပြလိုက်တယ်မဆုလူတွေကိုအကဲခတ်တတ်အောင်တင်ထားတင်တယ်ပြီးတော့သူမကိုထားရခဲ့ပြီးကျွန်တော်ထွက်လာခဲ့တယ်သူမဟာအလှမ်းဝီးလုံးနဲ့နတ်သမီးတစ်ပါးမဟုတ်တော့ပါဘူးကျွန်တော်ကပဲသူမကိုခေါင်းပေါ်ကြည့်ဖို့မလိုအပ်တော့တာပါကျွန်တော်မူဒူးမြို့ကိုပြောင်းလာပြီးကိုပိုင်ရင်းနှီးမြှုပ်နှံမှုကုမ္ပဏီတစ်ခုတည်ထောင်လိုက်တယ်အနာဂတ်ကိုသိနေတဲ့အတွက်တစ်လအတွင်းမှာတင်ကျွန်တော်ရဲ့ပိုင်ဆိုင်မှုဟာ3000ကျော်သွားခဲ့ပြီနောက်ဆုံးတော့စုအင်းနဲ့သူမအဖေတို့ကျွန်တော်ရှိမှဒူးထောက်လာရတယ်စုအင်းကညက်ရည်တွေနဲ့တောင်းပန်ခဲ့ပေမဲ့ကျွန်တော်နှလုံးသားကကြောက်တုံးလို့မာကြောနေပြီမဆုနောင်ကိုကျွန်တော်တို့ကြားမှာအချစ်အကြောင်းမပြောကြရအောင်ကျွန်တော်တို့ကြားမှာစီးပွားရေးတစ်ခုပဲရှိတော့တယ်ကျွန်တော်သူမဘေးကနေ EECC ဖျက်လျှောက်သွားခဲ့တယ်ဒီဆွဲလန်းမှုတွေကိုစွန့်လွတ်လိုက်တဲ့အခါလီထုကတော့ပို့ပြီးလက်ဆန်နေတယ်လို့ပါပဲအပြင်ပန်းမှာတော့ခန်းနားနေပေမဲ့အတွင်းပိုင်းမှာတော့စုမိသားစုရဲ့လုပ်ငန်းစုကြီးဟာပျက်စီးယိုယွင်းနေပါပြီ
သူတို့ရဲ့အတွင်းပိုင်းထိန်းချုပ်မှုတွေဟာဟားကွက်တွေနဲ့ပြည့်နေတယ်ကျွန်တော်ကအသားလေးဝင်းရံတွန်းထုတ်လိုက်ရုံနဲ့ဒီအင်ပါယာကြီးဟာပြိုလဲသွားတော့မှာပါဥက္ကဋ္ဌချံမဆုအင်အောက်မှာရောက်နေပါတယ်ခမ ्या ကိုတွေ့ဖို့အတင်းတောင်းဆိုနေပါတယ်ကျွန်တော်လက်ကဝုတ်ကပါတက်ဖိလစ်နာကြီးကိုတစ်ချက်ပုတ်လိုက်ပြီးနှုတ်ခမ်းတောင်းမှာအပြုံးတစ်ခုပေါ်လာတယ်လွန်ခဲ့တဲ့15ရက်တုန်းကတော့ကျွန်တော်ဟာစုမိသားစုရဲ့အိမ်ရှိတကားကိုတောင်ဝင်ခွင့်မရှိခဲ့တဲ့သူပါ15ရက်အကြာမှာတော့စုမိသားစုရဲ့မဟာသမီးတော်ကြီးဟာကျွန်တော်ရုံးခန်းရှိမှာတနာစပွဲစောင့်ဆိုင်နေရပြီကျွန်တော်အစီရင်ခံစာကိုအေးအေးဆေးဆေးဖတ်ပြီးတဲ့အထိသူမကိုစောင့်ခိုင်းထားလိုက်တယ်ကော်ဖီတငုံကိုတောက်လိုက်တော့ရှာဘော်ကခါတက်တက်ရတာဟာကျွန်တော်ကိုအရင်ကမရဘူးတဲ့ပီတီကိုပေးစွမ်းနေတယ်2 နာရီကြာပြီးမှစုအင်ရုံးခန်းထဲကိုဝင်လာခွင့်ရတယ်သူမဟာအတော်လေးကိုနွမ်းလျာနေပုံရတယ်အငြဲတမ်းအဖြစ်ပြောစရာမရှိအောင်ပြင်ဆင်ထားတတ်တဲ့သူမရဲ့မိတ်ကပ်တွေဟာညက်ကွင်းညူတာတွေကိုမဖုံးကွယ်နိုင်တော့ဘူးသူမဟာဖိုင်တွဲတစ်ခုကိုရင်ခွင်ထဲမှာတင်းတင်းကြပ်ကြပ်ပိုက်ထားတယ်ဒါဟာစုလုပ်ငန်းစုရဲ့နောက်ဆုံးအကူအညီတောင်းခံလွှာပေါ့ချန်နန်ငါတောင်းပန်ပါတယ်ကြီးစုပြုပြီးရက်လိုက်ပါတော့ငါအဖေကျမ်းမာကြီးတိတ်မကောင်းတော့ဘူးစုမိသားစုသားပြိုလဲသွားရင်သူခံနိုင်ရရှိမှာမဟုတ်ဘူးကျွန်တော်ထိုင်ကုန်ကိုလှည့်လိုက်ပြီးတစ်ချိန်ကလက်လန်းမမီနိုင်ခဲ့တဲ့ဒီအမျိုးသမီးကိုစိုက်ကြည့်လိုက်တယ်အရင်ဘဝတုန်းကသူမကိုကာကွယ်ပေးဖို့ကျွန်တော်လမ်းဘေးမှာအသက်ခံခဲ့ရတယ်ဒါပေမဲ့သူမကတော့ကျွန်တော်ရဲ့ဇာပနာကိုတောင်လာဖို့အရေးမလုပ်ခဲ့ဘူးအခုသူမရဲ့အကူအညီတောင်းခံတဲ့ဟာတိတ်ကိုလှောင်ပြောင်တန်ပေါက်နေပါတယ်မဆုလူတယောက်ကိုအကူအညီတောင်းတဲ့အခါတောင်းပန်တဲ့သူရဲ့အမှုအရာမျိုးရှိရမယ်ခင်ဗျားလက်ထဲကလုပ်ငန်းပြန်လဲဖွဲ့စည်းရေးသဘောတူညီချက်ကိုကျွန်တော်စိတ်မဝင်စားဘူးဒါဆိုရှင်ဘာလို့ချင်တာလဲမိသားစုကိုကဲတင်ဖို့ဆိုရင်ကျမတို့ဘလို့အခြေအနေမျိုးမဆိုလက်ခံပါမယ်ကျွန်တော်သူမစီရှောက်သွားတော့သူမနောက်ကိုတလှမ်းဆုပ်သွားတယ်သူမမျက်လုံးထဲမှာကြောက်ရွံ့မှုတွေရှိနေတယ်ကျွန်တော်သူမလက်ထဲကဖိုင်တွဲကိုဆွဲယူပြီးစက်ကူဖြတ်ဆက်ထဲထည့်ဖြတ်စီးပစ်လိုက်တယ်ကျွန်တော်စုလုပ်ငန်းစုရဲ့ရှယ်ယာ51ရာခိုင်နှုန်းကိုလူချင်တယ်ပြီးတော့စုဆုံးကောကကျွန်တော်ကိုလူသိရှင်ကြတောင်းပန်ရမယ်ဒါကမဖြစ်နိုင်ဘူးအဖေကဒီအခြေအနေတွေကိုဘယ်တော့မှလက်ခံမှာမဟုတ်ဘူးကျွန်တော် secret လိတ်ကို EECC ညှိလိုက်တယ်မိကုန်းငွေတွေကြားကနေကျွန်တော်အချီတွေဟာအေးဆက်ပြီးပြတ်သားသွားတယ်ဒါဆိုရင်တော့ပြောစရာမရှိတော့ဘူးမနှက်ဖြန်ဈေးခွက်မပိတ်ခင်မှာကျွန်တော်လုပ်ငန်းကိုသိမ်းပိုက်တော့မယ်အဲ့ဒီအချိန်ကျရင်စီမိသားစုဟာလုပ်ငန်းတစ်ခုတည်းတင်ဆုံးရှုံးမှာမဟုတ်ဘူးမိုးလုံးပြည့်နေတဲ့အကျွေးတွေအောက်မှာပြားပြားဝတ်သွားလိမ့်မယ်ထွက်သွားတော့ကျွန်တော်ငွေရှာနေတော့လာမနှောက်ရှက်နဲ့စုအင်ရုံးခန်းထဲကနေရိုင်တိုင်တိုင်နဲ့ထွက်သွားတာကိုကြည့်ရင်ကျွန်တော်နှလုံးသားတွေကနောက်ဆုံးကြံရှိနေတဲ့တနာစိတ်ဟာအပီးတိုင်ပျောက်ကွယ်သွားပြီဒီကစားပွဲကအခုမှစတာပါနောက်10မိနစ်အတွင်းမှာပဲစုလုပ်ငန်းစုရဲ့ငွေကြီးလိမ်လည်မှုသတင်းတွေဟာစီးပွားရေးသတင်းစာမျက်နှာတွေမှာနေရာအပြည့်ယူသွားတယ်ဒါဟာကျွန်တော်ကြိုတင်ပြင်ဆင်ထားတဲ့လက်ဆောင်တွေကတစ်ခုပေါ့ရှယ်ယာဈေးတွေဟာချက်ချင်းထိုးဆင်းသွားပြီးတနာရီအတွင်းမှာတင်စုလုပ်ငန်းစုရဲ့ပိုင်ဆိုင်မှုသိန်းပေါင်းချီပျောက်ဆုံးသွားခဲ့တယ်မိုးချုပ်တော့မိုးဒူးမြို့မှာမိုးတွေတဲတဲမဲမဲရွာနေတယ်ကျွန်တော်ရုံးခန်းထဲကထွက်လာတော့မိုးထဲမှာစိုးရွှဲနေတဲ့စုအင်ကိုတွေ့လိုက်ရတယ်သူမမှာထီးမပါဘူးချက်နန်ငါအဖေစီလာကြည့်ပေးပါဦးသူနှလုံးရောဂါထဖောက်လို့စီးကူနေရတယ်သူနင်းကိုကိုယ်တိုင်တောင်းပန်ခြင်းနေတယ်ကျွန်တော်ထီးအောက်မှာရက်ပြီးမိုးရေတွေကြားထဲကသူမကိုကြည့်လိုက်တယ်သူမပါးပြင်ပေါ်ကစီးကြနေတာတွေဟာမျက်ရည်လားမိုးရည်လားမသေးခွဲတော့ဘူးအရင်ဘဝကဒီလိုမိုးရွာတဲ့ညမျိုးမှာသူမစားချင်တဲ့ကစ်မုတ်တစ်ခုအတွက်မြို့တပ်ပတ်လုံးကိုကျွန်တော်ပြေးလွှားခဲ့ဘူးတယ်အဲ့ဒီတုန်းကသူမပြောခဲ့တာကဒါကြီးကတိတ်ချိုလွန်းတယ်တွားလွှင့်ပြလိုက်တယ်တောင်းပန်စကားအဲ့ဒါကအသုံးဝင်နေဆိုရင်ရဲတွေဘာအတွက်ရှိနေမှာလဲမဆုအိမ်ပြန်ပြီးဟန်ဆောင်နေတာတွေကိုရက်လိုက်ပါတော့နေအရင်ကဒီလိုမဟုတ်ပါဘူးအရင်ကငါနှာစီးယုံလေးရှိရင်တောင်နေတနေကုန်စိတ်ပူနေခဲ့တာလေအခုဘာလို့ဒီလိုရက်ဆက်သွားရတာလဲဘာလို့လဲဆိုတော့ခမ ्या အတွက်စိတ်ပူပြီးခဲ့တဲ့ချန်နန်ဆိုတဲ့လူကအဲ့ဒီလမ်းကြားထဲမှာတီဆုံးသွားခဲ့ပြီလို့ပဲအခုကျွန်တော်မျက်လုံးထဲမှာအရှုံးနဲ့အနိုင်ပဲရှိတော့တယ်ကျွန်တော်သူမဘေးကနေဖြတ်ကျော်ပြီးကားပေါ်တက်လိုက်တယ်ဒီနောက်ကျနေတဲ့အချစ်တွေဟာကျွန်တော်အတွက်တော့အမိုက်ထတောင်တန်ဖို့မရှိတော့ပါဘူးရှေးရရှင်များအစည်းအဝေးခန်းမရဲ့တကားကြီးကိုကျွန်တော်တွန်းဖွင့်လိုက်တယ်အရင်ကစုမိသားစုပိုင်ဆိုင်ခဲ့တဲ့ဥက္ကဋ္ဌနေရာမှာကျွန်တော်ဝင်ထိုင်လိုက်တယ်ရှေးရရှင်ဟောင်းတွေကတော့မျက်နှာသာပေးဖို့ဝိုင်းအောင်လာကြတယ်ဒီနေ့ကစပြီးစုလုပ်ငန်းစုဆိုတာမရှိတော့ဘူးဒီကုမ္ပဏီကိုဝမ်ချောင်နီးပညာလို့အမည်ပြောင်းလိုက်ပြီစုမိသားစုနဲ့ပတ်သက်တဲ့သူတွေအကုန်လုံးဒီနေရာကနေအခုချက်ချင်းထွက်သွားကြပါစုပတ်ဆိုတဲ့လူကအော်ဟစ်ကန့်ကွက်ပြီးမယ်ကျွန်တော်ရဲ့လုံခြုံရေးတွေကသူ့ကိုအပြင်ကိုဆွဲထုတ်သွားကြတယ်ဘယ်ရှေ့ရရှင်မှစကားတခုမှဟရဲကြဘူးနောက်ဆုံးတန်းမှာထိုင်နေတဲ့စုအင်ဟာခေါင်းငုပ်ပြီးလက်သီးကိုတင်းတင်းဆုပ်ထားတယ်မဆုခမ ्या တို့ရဲ့ခေတ်ကတော့ကုံဆုံးသွားပြီအရင်ကတန်ရောစင်တွေကိုထောက်ထားပြီးခမ ्या တို့အတွက်အိမ်တလုံးခြံထားပြီးမယ်အဲ့ဒီမှာခမ ्या အဖေကိုခေါ်သွားပါအနည်းဆုံးတော့လမ်းပြီးရောက်မသွားတော့ဘူးပေါ့စုအင်ကခေါင်းကိုဖြီးဖြီးချင်းမို့လာတယ်သူမရဲ့အကြည့်တွေကရုပ်သေးရုပ်တရုပ်လိုပဲဗလာဖြစ်နေပြီသူမဘာစကားမှမပြောပဲအစည်းအဝေးခန်းထဲကထွက်သွားတယ်
သူမမှာကြန့်ရှိနေတဲ့နောက်ဆုံးဂုံတိတ်ခါကိုကျွန်တော်အပီးတိုင်ချီမုန်းပြစ်လိုက်ပြီဆိုတာနားလည်လိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်ဟာဝမ်ဖူမြင့်ရဲ့ညရှုခင်းတွေကိုခန်းစားရင်အထက်မြင့်ဝဒန်တာပေါ်မှာရပ်နေတယ်ဒါဟာကျွန်တော်ရဲ့စီးပွားရေးအင်ပါယာအတွက်အုံမြင့်တစ်ခုပဲရှိပါသေးတယ်တကယ်စိန်ခေါ်မှုတွေကအခုမှစတာပါအကူချမ်းစုမိသားစုကိစ္စကိုတော့အောင်အောင်မြင်မြင်ကင်တွယ်နိုင်ခဲ့ပြီဒါပေမဲ့နီးပညာမြေကွက်ကိစ္စကတော့တိတ်မလွယ်ဘူးထင်တယ်မစ္စတာလီကလှမ်းပြောရင်းနဲ့မနီးမဝေးကဝိုင်းတစ်ခုမှထိုင်နေတဲ့အမျိုးသမီးတစ်ယောက်ကိုညွှန်ပြတယ်သူမရဲ့အကြည့်တွေကဓာတ်တစင်လိုထက်ရှာနေတယ်သူမကတော့အနာဂတ်အစိနှစ်တာရဲ့ AI နီးပညာလောကကိုစိုးမိုးမဲ့စံရော်စီပဲဖြစ်ပါတယ်စပင်နီးဆုံးမလို့လူသိများတဲ့သူမရဲ့နီးလန်းတွေကခမည်းထင်ထားတာထက်ပိုပြီးရက်ဆက်ပါတယ်အရင်ဘဝတုန်းကတော့စမ်းမီသားစုဟာဈေးကွက်ထဲကို3နှစ်ကြာမှဝင်လာတာပါကျွန်တော်ပြန်လဲရှင်းတန်လာတဲ့အတွက်လက်ပြအကျိုးသက်ရောက်မှု butterfly effect ကြောင့်ဒီပြိုင်ဘက်ကြီးကကျွန်တော်ရှေ့ကိုစောစောစီးစီးရောက်လာတာဖြစ်မှာပါစာချုပ်စာတမ်းကိစ္စတွေပြီးသွားတော့စိတ်အလိုကျကျွန်တော်အရင်ဘဝကနေခဲ့တဲ့နေရာလေးစီကားမောင်းသွားမိတယ်အဲ့ဒီနေရာဟာအရင်အတိုင်းမောင်မဲပြီးစို့ထိုင်းနေတော့မယ်အမိုင်နှံနဲ့ဈေးပေါ်တဲ့ secret နံတွေကလေထဲမှာပြန့်နေတယ်အဲ့ဒီမှာကတ်ထူဖုံးတစ်ခုနဲ့ရုံးကန်နေတဲ့ရင်းနှီးတဲ့ပုံရိပ်တစ်ခုကိုတွေ့လိုက်ရတယ်စုအင်ပါပဲနင်းဒီနေရာကိုရောက်လာလိမ့်မယ်လို့မထင်ထားဘူးမဟုတ်လားဒါနေလိုချင်တဲ့လက်စားချီမှုလားသူမဟာမှုန်တက်နေတဲ့နိုင်ငံကိုမိရင်ဈေးပေါ်တဲ့အတင်စားခောက်ဆွဲမှုကိုကင်ထားတယ်တစ်ချိန်ကအစင်မြင့်စားတောက်ဆိုင်မဟုတ်ရင်ချီမချတဲ့မဟာသမီးတော်ကြီးဟာအခုတော့အိမ်လာစာအတွက်အိမ်ရှင်နဲ့စကားများနေရပြီကျွန်တော်ခမားကိုလက်စားချီဖို့ဘယ်တော့မှမစင်စားခဲ့ဘူးကျွန်တော်နဲ့ထိုက်တန်တာကိုပဲပြန်ယူခဲ့တာခမားဘဝကကျွန်တော်နဲ့မဆိုင်တော့ဘူးတကယ်လို့ငါသာအဲ့ဒီနေ့ကချက်လက်မှတ်ကိုမပြီးခဲ့ရင်ဒါမှမဟုတ်နင်းသာပြန်လဲရှင်းတတ်မလားခဲ့ရင်နင်ငါ့ကိုတဘဝလုံးချစ်နေအောင်မလားဒီမိခုံကြောင့်ကျွန်တော်ခဏတော့အံ့ဩသွားမိတယ်ပြီးတော့ပြုံးလိုက်မိပါတယ်အရင်ဘဝတုန်းကဒီမိကုန်းကကျွန်တော်ကိုအမြဲနှိပ်စက်ခဲ့ပေမဲ့အခုတော့ဒါဟာတိတ်ကိုရိုးရှင်းပြီးအတိတ်ပဲမရှိတဲ့မိကုန်းတစ်ခုပါပဲမစူးလူတွေကအတိတ်ထဲမှာပဲထာဝရရှင်သန်နေလို့မရဘူးလေကျွန်တော်အိတ်ကတ်ထဲကငွေထုတ်ကိုထုတ်ပြီးသူမရဲ့ခောက်ဆွဲမှုဘေးမှာချထားပေးလိုက်တယ်ဒါဟာအဆက်ခွဲတာမဟုတ်ပါဘူးအပီးတိုင်နှုတ်ဆက်လိုက်တာပါဒါနောက်ဆုံးအကြိမ်ကူညီတာပဲနောက်ကိုဘယ်တော့မှမတွေ့ကြရအောင်ကျွန်တော်လှည့်ထွက်လာခဲ့တယ်နောက်ကနေစုအင်ရဲ့ငိုတန်တွေဟာကြီးမြောင်းတဲ့လမ်းကြားထဲမှာပြန့်လွင့်ကြံရိပ်ခဲ့ပါတယ်ဆေးရုံမှာတော့စုစုံကောက်ဟာအောက်ဆီဂျင်ပိုက်တွေနဲ့အားနည်းစွာလေးလျောင်းနေတယ်စုအင်ကတော့ခေါင်းငုပ်ပြီးပန်းသီးအခွန်ခွာပြီးနေတယ်ခမရတို့ရဲ့စက်ရုံဟောင်းမြေကွက်ကိုကျွန်တော်ကိုပေးပါအလေအနေနဲ့ခမရတို့ရဲ့စီးဖိုးဝါးကားတွေအကုန်ပြီးမယ်ပြီးတော့စုအင်ကိုလည်းအလုပ်တစ်ခုပြီးမယ်သူတို့မှညင်းဆန်ပိုင်ခွင့်မရှိတော့ပါဘူးအဲ့ဒီမြေကွက်အောက်မှာအစိုးရရဲ့မြေအောက်ရထားလမ်းသစ်စီမံကိန်းရှိနေတာကိုကျွန်တော်တယောက်ပဲသိတာပါစုစုံကောက်ကတုံရီနေတဲ့လက်တွေနဲ့စာချုပ်မှာလက်မှတ်ထိုးပေးလိုက်တယ်မနှက်ဖြန်ကြရင်ဝန်ချောင်ကပီတယ်ရဲ့လူဆွမ်းအားအရင်းမြစ်ဌာနကိုလာခဲ့ပါကျွန်တော်ရဲ့ကိုကြီးအရာရှိအဖြစ်အလုပ်ဝင်ရမယ်ဒါခမရအတွက်နောက်ဆုံးအခွင့်အရေးပဲနောက်တနေ့လီလံပွဲမှာတော့အချီနီတွေကတင်းမာနေတယ်စံရော့စီကအမြင့်ဆုံးစီးကိုခေါ်လိုက်တယ်ဒါပေမဲ့ကျွန်တော်ကတော့ EECC ပဲကျွန်တော်စီထပ်မခေါ်တော့ဘူးဒါပေမဲ့မမဆန်ခမရအခုချက်ချင်းဖုံးအရင်ဖြည့်တင်တယ်နော်စံရော့စီရဲ့အတွင်းရေးမှုကပြတလေးနဲ့လာပြောတယ်စမ်းမိသားစုရဲ့ဥရောပကလုပ်ငန်းတွေမှာပြဿနာတက်ပြီးငွေကြီးစီးစီးမှုရက်တန့်သွားပြီဆိုတဲ့သတင်းမှာဒါဟာကျွန်တော်ကြိုတင်တွက်ချက်ထားတဲ့အတိုင်းပါပဲကျွန်တော်ကစမ်းမိသားစုထက်စီးအနေငယ်လျှော့ပြီးလီလံဆွဲလိုက်တယ်စံရော်ကြီးကကျွန်တော်ကိုစိမ့်ဝါးကြည့်နေပေမဲ့ဘာမှမတတ်နိုင်တော့ဘူးစုအင်ကတော့ကျွန်တော်နောက်မှာရက်ရင်စီးပွားရေးလောကရဲ့ရက်ဆက်မှုနဲ့တိကျမှုကိုပထမဆုံးအကြိမ်အံ့အားသင့်စွာမြင်တွေ့လိုက်ရတာပါလီလံပွဲပြီးတဲ့အခါကျွန်တော်ခါးနားတဲ့ခြေလမ်းတွေနဲ့ထွက်လာခဲ့တယ်အတိတ်ကအမောင်တို့တွေဟာအခုတော့ကျွန်တော်ခြေဘွားအောင်မှာပျောက်ကွယ်သွားပါပြီကျွန်တော်ရဲ့အင်ပါယာဟာအခုမှအမှန်တကယ်စတင်တာပါလီလံပွဲပြီးလို့အပြင်ထွက်လာတော့ကျွန်တော်ကားတကားကိုမှီရက်နေတဲ့စံရောစီကိုတွေ့လိုက်ရတယ်အမြဲတမ်းစမတ်ကြနေတတ်တဲ့သူမဟာအခုတော့ဖျို့ဖျဲဖြစ်နေပြီးပုံစံကတနာစပွဲတောင်ကောင်းနေတယ်သူမလက်ထဲမှာ secret တလိပ်ကိုကင်ထားပေမဲ့မညှိရဲသေးဘူးချမ်းနန်နင်ကတကယ်တော့ဘာတူလဲအသက်20ကျော်ယူနဲ့ဒီလောက်အထိအမြင်ကျပြီးနီးလန်းတွေကရက်ဆက်လွန်နေတာမဖြစ်နိုင်ဘူးကျွန်တော်ဘာတူလဲဆိုတာကအရေးမကြီးပါဘူးအရေးကြီးတာကမမဆန်ခမရတို့ဥရောပကအရှုံးတွေကိုကာမိဖို့အခုချက်ချင်းငွေအများကြီးလိုနေတယ်ဆိုတာပဲသူမရဲ့အလျူဝစ်စုံအခက်ခဲကိုကျွန်တော်ကဘာမှမဟုတ်တယ်လို့မျိုးပြောလိုက်တော့သူမမျက်လုံးတွေထဲမှာတန်နေရာတွေပြီးသွားတယ်ကျွန်တော်သူမစီတိုးသွားပြီးလက်ထဲက secret ကိုယူလွင့်ပစ်လိုက်တယ်ကျွန်တော်ခမရတို့နဲ့အသေးအလဲတိုက်ချင်တာမဟုတ်ဘူးတောင်ပိုင်းက AI သူတည်တနာထက်ခွဲကန်းဒီအားလုံးကိုကျွန်တော်လက်အောက်ထဲထည့်ပေးပါအလဲအနေနဲ့ခမရတို့ရဲ့အခက်ခဲကိုကြော်လွှားဖို့3,500ကျွန်တော်ရင်းနှီးမြှုပ်နှံပေးမယ်နေငါရဲ့အခက်ခဲကိုအခွင့်ကောင်းယူနေတာပဲမှန်တယ်ဒါပေမဲ့ခမရသိတဲ့အတိုင်းအခုအချိန်မှာကျွန်တော်ကလွယ်ရင်ဘသူမှခမရတို့စီမှာရင်းနှီးမြှုပ်နှံရမှာမဟုတ်ဘူးစံရော့စီဟာစမတ်ကြတဲ့အမျိုးသမီးတစ်ယောက်ပါသူမဟာမာနနဲ့ရှင်သန်မှုကြားမှာဘယ်အရာကပိုအရေးကြီးလဲဆိုတာကိုကောင်းကောင်းသိတယ်သူမကျွန်တော်ကိုလေးစားတဲ့အကြည့်နဲ့ကြည့်ပြီးသဘောတူတယ်လို့ပြောလိုက်ပါတယ်
ကျွန်တော်စာမီသားစုရဲ့ဓာတ်ခွဲခန်းကိုသိမ်းပိုက်နိုင်လိုက်တာဟာအနာဂတ်ရဲ့ AI နည်းပညာလောကတွေကိုဝင်ရောက်ဖို့လက်မှတ်ရလိုက်တာပါပဲဓာတ်ခွဲခန်းတွေကထိတ်တန်းသိပ္ပံပညာရှင်ထောက်တာလင်းကကျွန်တော်သတ်မှတ်ပြီးတဲ့နီလန်သစ်တွေကိုဒါကမဖြစ်နိုင်ဘူးလို့ကန့်ကွက်ပြီးမိနောက်73နှစ်ကြာမှထွက်လာမယ့်အေကိုရီတန်တွေကိုကျွန်တော်က EECC ပဲရေးပြလိုက်တယ်သူဟာကျွန်တော်ကိုလူမဟုတ်တဲ့ဖျားတစ်ပါးလို့အကြည့်နဲ့ကြည့်ပြီးဘာစကားမှမဆိုနိုင်တော့ပဲလက်ခံသွားခဲ့ရတာဒါဒီမကသေးပါဘူးနောက်ထပ်အလားအကောင်းဆုံးဖြစ်မဲ့လစ်သီယမ်သတ္တုတွင်တူးဖော်ခွင့်ကိုလည်းအစိုးရနဲ့ဓာတ်ရိုက်စာချုပ်ချုပ်ပြီးသိမ်းပိုက်နိုင်ခဲ့တယ်ဆန်ရော်စီကကျွန်တော်ကိုဝိုင်းဝန်းပိတ်ဆို့ဖို့ကြိုးစားခဲ့ပေမဲ့ကျွန်တော်ကဒူမထက်အမြဲတမ်းခြေလန်းတလန်းတာနေခဲ့ပါတယ်အရာအားလုံးအောင်မြင်ပြီးတဲ့အခါကျွန်တော်ယွင်းကင်းမြို့ကစုမိသားစုရဲ့အိမ်ဟောင်းလေးစီပြန်သွားခဲ့တယ်စုစုံကောဟာအခုတော့ဘီးတက်ကလတ်ထိုင်းပေါ်မှာအထီးကျန်စွာထိုင်နေရပြီစီးပွားရေးပြမှုတွေနဲ့နိုင်ငံပြင်ပထွက်ခွာခွင့်လည်းပိတ်ပင်ခံထားရတယ်ကျွန်တော်ခမည်းတော်ဘဏ်ကိုပေးစရာရှိတဲ့အကျွေးတွေကိုဆက်ပေးလိုက်ပြီဒါဟာကောင်းမှုကုသိုလ်လုပ်တာမဟုတ်ဘူးစုမိသားစုနဲ့ကျွန်တော်ဂျာကကံကြမ္မာအကျိုးအကျွေးတွေကိုအပီးတိုင်းဖျက်တောက်လိုက်တာပဲကျွန်တော်အရင်ဘဝတုန်းကစုအိမ်ကိုလက်ဆောင်ပေးဖို့3နှစ်လုံးပတ်စံစုပြီးဝယ်ခဲ့ရတဲ့တန်တစ်တာဟောင်းလေးကိုယူလာခဲ့တယ်အဲ့ဒီထဲမှာတန်ဖိုးမရှိတဲ့ပစ္စည်းလေးတွေရှိနေပေမဲ့ဒါဟာအရင်ကကျွန်တော်ရဲ့မှိုက်မဲမှုတွေရဲ့တတ်သိပါပဲစုအိမ်ကဒါတွေကိုငါအမြဲသိမ်းထားတာပါလို့မျက်ရည်တွေနဲ့ပြောပေမဲ့ကျွန်တော်အတွက်တော့အတိတ်ပဲမရှိတော့ပါဘူးကျွန်တော်အဲ့ဒီတစ်တာဟောင်းကြီးကိုလမ်းဘေးကအမှိုက်ပုံးထဲပစ်ထည့်လိုက်ပြီးအမှိုက်ကတည့်သွားတာကိုရက်ကြည့်နေမိတယ်အဲ့ဒီအချိန်မှာကျွန်တော်ရင်ထဲကတခုခုပြုတ်ထွက်သွားသလိုတက်တောင့်တက်တာခံစားလိုက်ရပါတယ်မနက်3နာရီမှာကျွန်တော်ရုံးခန်းထဲမှာအလုပ်လုပ်နေတော့အရင်စောက်ဝေးတို့ရဲ့အကျွင်းအကြံအုပ်စုတွေကကျွန်တော်အပေါ်သတင်းအမှားတွေနဲ့တိုက်ခိုက်ဖို့ကြိုးစားနေတာကိုသိလိုက်ရတယ်ဒါပေမဲ့အခုကျွန်တော်မှာအရာအားလုံးကိုချီမုန်းပြနိုင်တဲ့အင်အားရှိနေပါပြီစုအင်ကကျွန်တော်ကိုလာကြည့်ပြီးနင်အနားယူတင်ပြီး2ရက်တောင်ရှိပြီးမအိပ်ရသေးတာလို့စိုးရိမ်တကြီးပြောလာတယ်သူမရဲ့အကြည့်တွေထဲမှာအရင်ကမရှိခဲ့ဘူးတဲ့နှွေးထွေးမှုတွေရှိနေပေမဲ့ကျွန်တော်အတွက်တော့ထားဟာအလုတ်သဘောအရာပဲခံစားရတော့တယ်ကျွန်တော်နှက်ခမ်းထောက်မှာအပြုံးတစ်ခုနဲ့ပတင်းပေါက်အပြင်ဘက်ကမြို့ပြကြီးကိုကြည့်လိုက်တယ်အရင်ဘဝကနာကျင်မှုတွေဟာအခုတော့ကျွန်တော်အတွက်အောင်မြင်မှုရဲ့လှေကားထစ်တွေဖြစ်သွားပါပြီကျွန်တော်ချစ်ခဲ့တဲ့သူကျွန်တော်ကိုနှိပ်စက်ခဲ့တဲ့သူတွေအားလုံးကိုကျွန်တော်ကြော်ဖြတ်နိုင်ခဲ့ပြီကျွန်တော်ရဲ့အင်ပါယာဟာကြေတာယာတွေလိုပဲအဆုံးမဲ့ကြေပြုံးနေအောင်ပါကျွန်တော်ဟာမိုဒူးမြို့ကရန်သူတွေကိုချေမုန်းပြီးနောက်မြောက်ပိုင်းရဲ့အာဏာဗဟိုချက်ဖြစ်တဲ့ဂျင်းချန်မြို့စီဦးတည်ခဲ့တယ်လေရင်ပေါ်မှာစံရောစီပေးတဲ့ဂျင်းချန်ရဲ့အင်အားကြီးမိသားစုတွေအကြောင်းလေ့လာနေမိတယ်စုအင်ကတော့အခုဆိုရင်အရေးချင်းရှိတဲ့အတွင်းရေးမှုတစ်ယောက်လိုကျွန်တော်ဘေးမှာအနီးကပ်လိုက်ပါလာခဲ့ပြီဂျင်းချန်ရဲ့နာမည်ကြီးဂျေမိသားစုရဲ့အမွေခံဂျီဖန်ကကျွန်တော်ကိုရန်စဖို့ပွဲတစ်ခုဖိတ်ခဲ့တယ်သူကကျွန်တော်ကိုလူပုံလဲမှာအဆက်ခွဲဖို့ကြိုးစားခဲ့ပေမဲ့အနာဂတ်ကိုသိနေတဲ့ကျွန်တော်ကသူတို့မိသားစုရဲ့အလျှို့ဝှက်ဆုံးစီးပွားရေးအရှုံးသတင်းကိုထုတ်ပြောလိုက်တဲ့အခါသူတို့တမိသားစုလုံးတုန်လှုပ်သွားခဲ့ရတယ်နောက်ဆုံးမှာတော့ဂျေမိသားစုရဲ့အတွင်းရေးအချက်အလက်တွေကိုရယူပြီးသူတို့ရဲ့လုပ်ငန်းတွေကိုဝမ်ချောင်ကပ်ပြီးတဲ့ကအပီးတိုင်ဝါမြူလိုက်ပါတယ်ဂျီဖန်ဟာခွေးတီတစ်ကောင်လိုအပြင်ကိုဆွဲထုတ်ခံလိုက်ရချိန်မှာစုအင်ကတော့ဓာကိုကြည့်ပြီးတစ်ချိန်ကသူမတို့မိသားစုပြိုလဲခဲ့တာကိုတတိယကတက်ပြင်းချနေခဲ့တယ်ဝမ်ချောင်နီးပညာဟာကမ္ဘာအဆင့်မီကုမ္ပဏီကြီးတစ်ခုဖြစ်လာခဲ့ပြီစုအင်ကတော့ကျွန်တော်ရဲ့အလုပ်တွေကိုအပြစ်ပြောစရာမရှိအောင်ကူညီပေးနေတဲ့အားကိုးရသူတစ်ယောက်ဖြစ်လာတယ်တညမှာတော့မောနှောင်းလေတွေချားမှာသူမကကျွန်တော်ကိုအနှွေးတယ်လာခြုံပေးရင်တုံရီနေတဲ့အတန်နဲ့မေးခဲ့တယ်ချမ်းနံတကယ်လို့အဲ့ဒီတုန်းကငါသာအဲ့ဒီချက်လက်မှတ်ကိုလက်မခံခဲ့ရင်နင်သာအရင်လိုစင်ရဲတဲ့ကောင်လေးဖြစ်နေအောင်မယ်ဆိုရင်နင်ငါ့ကိုအရင်လိုချစ်နေအောင်မလားကျွန်တော်ရက်လိုက်ပြီးသူမကိုစိုက်ကြည့်လိုက်တယ်စုအင်ဒီလောကမှာတန်ဖိုးအနည်းဆုံးအရာကနောက်ကျမှရောက်လာတဲ့အချစ်စစ်ပဲအခုကျွန်တော်ထိတ်ဆုံးကိုရောက်နေလို့ခမရနောင်တရနေတာပါတကယ်လို့ကျွန်တော်ကမိုးထဲရီထဲမှာခမရကိုထီးလာမိုးပေးနေတဲ့ဖုံမုံတစလိုလူဆိုရင်ခမရကျွန်တော်ကိုစိတ်ရှုပ်စရာလိုပဲမြုံမှာပဲကျွန်တော်သူမခြုံပေးတဲ့အနှွေးတွေကိုမြေကြီးပေါ်ပစ်ချလိုက်ပြီးလှည့်ထွက်ခဲ့တယ်သူမဟာခုံတန်းလေးပေါ်မှာထိုင်ပြီးရှိတ်ကြီးတငယ်ငိုကြွေးကြံရစ်ခဲ့တယ်အတိတ်ကသစ္စာရှိခဲ့တဲ့ခွေးလိမ်မာလေးဟာသူမစီကနေအပီးတိုင်းထွက်ခွာသွားခဲ့ပါပြီနီးပညာတဲ့မိတ်ဆက်ပွဲမတိုင်ခင်မှာစံရော်စီကသူမရဲ့ဥပဒေအဖွဲ့နဲ့အတူကျွန်တော်ရုံကန်ထဲကိုကျူးကျော်ဝင်ရောက်လာပြီးရှယ်ယာ40%တောင်းဆိုကကုမ္ပဏီကိုထိန်းချုပ်ဖို့ကြိုးစားခဲ့တယ်။လူမကနင်ဂျာကိုလက်မခံရင်တောင်ပိုင်းကဓာတ်ခွဲခန်းကြီးအကုန်ပိတ်ပစ်မယ်လို့ချင်းချောက်ခဲ့တယ်။ဒါပေမဲ့ကျွန်တော်ကပြုံးပြီးကွန်ပျူတာမျက်နှာပြင်ကိုပြလိုက်တယ်။အရေးကြီးတဲ့ algorithm တွေအားလုံးကိုကျွန်တော်ကတီးတန့် server တွေမှာခွဲဖြန့်ထားပြီးသားပါ။ကျွန်တော်သာမရှိရင်သူမရဲ့ဓာတ်ခွဲခန်းတွေဟာတန်တူတန်ဆတွေပဲဖြစ်သွားမယ်ဆိုတာသိသွားတဲ့အခါစံရော်စီဟာအားမလို့အားမရရေမောရင်အရှုံးပေးလိုက်ရပါတော့တယ်။ချန်နန်နင်ကတော့တကယ့်အယူပဲ။ငါနင့်ရဲ့လိမ်မာတဲ့ပါတနာပဲလုပ်ပါတော့မယ်လို့သူမပြောခဲ့ရတယ်။နီးပညာတဲ့မိတ်ဆက်ပွဲဆင်ញင်းပေါ်မှာကျွန်တော်ရက်နေတယ်။ကဘာပထမဆုံးအစင်းမြင့် AI စနစ်ကိုစတင်လိုက်တဲ့အချိန်မှာတလောကလုံးဟိုးဟိုးကြော်သွားခဲ့ပြီ။တစ်ချိန်ကလမ်းကြားထဲမှာဘသူမှမသိပဲအသက်ခံခဲ့ရတဲ့ကောင်လေးဟာအခုတော့တကဘာလုံးကအာယုံဆိုင်ရတဲ့ချန်နန်ဖြစ်လာခဲ့ပါပြီ။စံရောစီကကျွန်တော်ကိုကွန်ပျူတာဖက်လက်တကင်းလုပ်ခဲ့ပြီးကျွန်တော်ဟာအောင်မြင်မှုရဲ့အထွတ်အထိပ်ကနေလောကကြီးကိုငုံကြည့်နေမိတယ်။ဒါဟာအချစ်အတွက်မဟုတ်ဘူး၊ဂုဏ်သိက္ခာအတွက်မဟုတ်ဘူး
ကိုကန်ကျမကိုကိုယ်တိုင်ဖန်တီးခွင့်ရတဲ့စွမ်းအားအတွက်ပဲဖြစ်ပါတယ်။တနေ့အကြာမှာကျွန်တော်ရွမ်ကင်းမျိုးကကျွန်တော်ရဲ့အရင်ဘဝကတင်းချိုင်းဟောင်းလေးစီပြန်သွားခဲ့တယ်။အဖြူရောင်ပန်းစည်းလေးကိုချလိုက်ပြီးအတိတ်ကကျွန်တော်အခုတော့ EECC အနားယူတော့လို့ပြောလိုက်တယ်။အဲ့ဒီမှာစုအင်နဲ့ပြန်ဆုံခဲ့တယ်။သူမဟာအခုတော့မူလက်တန်းကျောင်းဆရာမလေးဖြစ်နေပါပြီ။သူမမျက်လုံးထဲမှာအရင်ကလိုမာနနဲ့လောဘတွေမရှိတော့ဘူး။ကျွန်တော်တို့ဟာတငယ်ချင်းဟောင်းနေလို့စကားအနည်းငယ်ပြောဖြစ်ခဲ့ပြီးအိမ်မက်ကနိုးလာတဲ့သူတွေလိုပဲဘာခံစားချက်မှမရှိပဲလမ်းခွေခဲ့ကြတယ်။အဲ့ဒီအချိန်မှာဆန်ရိုးစီစီကဖုံးလာတယ်။ဝန်ချောင်ကပစ်တယ်ရဲ့တန်ဖိုးဟာဒေါ်လာဘီလီယံ1000ကျော်သွားပြီတဲ့။သူမကကျွန်တော်ကိုဘယ်သွားမလို့လဲလို့မေးတဲ့အခါကျွန်တော်ကဘယ်သူမှမသိတဲ့နေရာမှာအေးအေးဆေးဆေးအိတ်ချင်လို့ပြန်ဖြေပြီးဖုံးပိတ်လိုက်တယ်။ကျွန်တော်အိတ်ကက်ထဲကဟောင်းနွမ်းနေတဲ့3000ချက်လက်မှတ်ကိုထုတ်လိုက်တယ်။ပြီးတော့အဲ့ဒါကိုအပိုင်းပိုင်းဆုပ်ဖြတ်ပြီးပင်လယ်ထဲလွှင့်ပစ်လိုက်တယ်။အပိုင်းစာလေးတွေဟာလီထဲမှာလွှင့်ပါသွားရင်ပင်လယ်လှိုင်းတွေကြားပျောက်ကွယ်သွားတယ်။အရင်ဘဝကအချစ်အတွက်အခုဘဝကဂုံတိတ်ခါအတွက်ကျွန်တော်အပြည့်အဝရှင်သန်ခဲ့ပြီ။ကျွန်တော်ပြန်ကားပေါ်တက်ဆက်နှိုးပြီးရှီတူတာမောင်းထွက်ခဲ့တယ်။နောက်ကိုလှည့်မကြည့်တော့ဘူး